ဒီတော့တက်တယ်ကျွန်တော်တို့
ခံစားရရှိမှာဖြစ်ပါလေ။အဲဒါကြောင့်ဘုရားသခင်၌တည်တဲ့ယုံကြည်ခြင်းဟာအဓိကတော့ချက်ဖြစ်တယ်ဆိုတာကိုသိရှိနိုင်ပါလေ။ဘုရားသခင်၌တခင်ယေရှုခရစ်တော်၌တည်ခြင်းထိုတခင်ယေရှုခရစ်တော်ကိုကျွန်မတို့အကြီးမဲ့ယုံကြည်ခြင်းအပြင်ကြီးစုတော်ကြောင့်ကျွန်တော်ကျွန်မတို့ဟာအေဒီကြီးကိုရရှိတာဖြစ်တယ်။ဖြောင့်နှက်ခြင်းတန့်ရှင်းခြင်းကိုရရှိတာဖြစ်ပါလေ။ထာဝရအသက်ကိုရပြီမှာဘုရားရှင်ရဲ့တာသမီဖြစ်ရတဲ့အခွင့်ကိုရရှိတာဖြစ်ပါလေ။ကျမတို့ရဲ့လောကမှာအသက်ရှင်နေထိုင်တဲ့အခါ၌လေကျမတို့၌လိုအပ်တဲ့အရာလုံးကိုလေထိုတခင်၌တောင်းလျှောက်ရတော့အခွင့်ကိုကျမတို့ရရှိတာဖြစ်ပါလေ။ဓမ္မဟောင်းကာလမှာဓမ္မတိကျမ်းမှာဖော်ပြထားတဲ့ဘုရားရှင်ရဲ့လူများဖြစ်တဲ့ဒီပရောဖက်များတမန်တော်များဟာလေအဲ့ဒီဘုရားရှင်အပေါ်မှာတည်တဲ့ခိုင်ခန့်တဲ့သူတို့ရဲ့ယုံကြည်ခြင်းအပြင်ပဲသူတို့ရဲ့အသက်တာမှာနော်အခက်ခဲအနှောက်အယှက်များစွာကိုသူတို့ကြုံတွေ့ပေမဲ့သူတို့အောင်မြင်ကြောင်းရတဲ့ခွင့်ကိုရရှိပြီဆိုတာကိုတွေ့ရပါလေ။အဲ့ဒီဘုရားရှင်၌တည်တဲ့ယုံကြည်ခြင်းရရှိတဲ့ဒါဝိမင်းကြီးဟာလေတင်းမင်းရဲ့အရေးလောမှုတို့ချိုက်ရင်း၌ရှောက်သွားရတော့လေဘေးအန္တရာယ်ကိုမကြောက်ပါဆိုပြီးမှရေးရေးဝုန်းဝုန်းတက်ပြီးခံထားတာကိုတွေ့ရပါလေ။အဲဒါကြောင့်မို့တနခုယုံကြည်သူများဟာဖယားခြင်းပေါ်မှာခိုင်ခန့်တဲ့ယုံကြည်ခြင်းနဲ့ဖယားနဲ့အတူအသက်ရှင်ခဲ့လို့သူတို့ရဲ့အသက်တာမှာဖယားခြင်းရဲ့အောက်အိုးဝင်မှစခြင်းကိုသူတို့ခံစားရတယ်ဆိုတာကိုတွေ့ရပါလေ။ယနေ့ကျွန်တော်ကျမတို့ကတောင်းတမျှရမယ်ဆိုလို့နော်ကျမတို့ကကိုယ့်ရဲ့အတ္တမှာကိုဖြစ်ခြင်းတဲ့အရာကိုလိုခြင်းတဲ့အရာကိုမှလိုအပ်တဲ့အရာဒီဟာဒီလိုပဲတောင်းဖို့ပဲကျမတို့နော်ဒါဒီဥစ္စာတောင်းဖို့ပဲကျမတို့စဉ်းစားတယ်တောင်းတတ်ကြပါလေဒါပေမဲ့ကောင်းကြီးပြီးပိုင်တဲ့အရှင်ကျမတို့ကိုနေ့ရက်စဉ်တိုင်းအချိန်တိုင်းစက္ကန့်တိုင်းကောင်းကြီးပြီးနေတဲ့သူတခင်အပေါ်မှာကျွန်တော်ကျမရဲ့ယုံကြည်ခြင်းဟာဘလောက်အတိုင်းအတာနဲ့ကျွန်တော်ကျမတို့ယုံနေတယ်ဘလို့အတိုင်းအတာထူတခင်အပေါ်မှာဤနေတယ်ဆိုတဲ့အရာကျမတို့ရဲ့ယုံကြည်ခြင်းအသက်တာကိုဆန်းစစ်ဖို့ကတော့ကျမတို့နော်မိရောတတ်ကြပါလေလို့အဲ့ဒီတခင်ယေရှုခရစ်တော်နဲ့ဤခြင်းဟာသူ့ကိုယုံကြည်ခြင်းဟာ30ရာခိုင်နှုန်းပဲယုံကြည်သလား50ရာခိုင်နှုန်းလား60ရာခိုင်နှုန်းလားမိမိရဲ့ယုံကြည်ခြင်းအသက်တာကိုဆန်းစစ်ဖို့လိုပါလေဖယားခင်ကသူ့ကိုယာလုံးပြီးသူ့ကိုယုံကြည်ဖို့အလိုရှိတဲ့ဘုရားဖြစ်ပါလေ။တကယ်ပဲကျမတို့အကျွေးမဲ့ထိုတခင်ကိုပဲယုံကြည်ပြီးကျမတို့ရက်တည်ရမှာဖြစ်ပါလေ။အဲဒီကကျမတို့ရဲ့ဆုတောင်းခြင်းဖြစ်တယ်။ဂတိတော်အတိုင်းပြည့်စုံခြင်းကျမတို့ခံစားရရှိမှာဖြစ်ပါလေ။ကျမတို့ကဘုရားသခင်ရဲ့အဲနိုင်တည်တဲ့သူဖြစ်ဖို့ဆိုလို့ရှိရင်နော်ကျမတို့ကပါတာဝင်ယူညတာလည်းမရပါဘူးခရစ်တော်ကိုကျမတို့ရဲ့နှလုံးသားထဲမှာနေရာပေးဖို့လိုပါတယ်သူခရစ်တော်ဟာကျမတို့ရဲ့အသက်တာထဲမှာရှိဖို့လိုပါတယ်ဖယားခင်ရဲ့အလိုတော်ကိုမူခန္ဓာကလက်ချောက်ဖို့လည်းလိုပါတယ်တရားကိုနာယုံညတာမဟုတ်ပဲလက်တွေ့နာခံလက်ချောက်ဖို့လိုပါတယ်စာတော်၎င်းတပ်တော်၎င်းမိတိအမှုကိုပြုတော်၎င်းဖယားခင်ရဲ့ဘုံတော်ကိုထောက်ပြီးခတ်သိမ်းသောအမှုတို့ကိုပြုဖို့ရန်လိုပါလေယောဟန်အခန်းကြီး၈အခန်းငယ်ရှင်ယောဟန်အခန်းကြီး၈အခန်းငယ်၁၁မှာငါ့နောက်ကိုလိုက်တော်သူသည်မောင်မိုက်၌မတော်မလာတော့ပြောထားပါလေဒီကျမ်းစာရဲ့ဆိုလိုရင်းကမိမိရဲ့နှလုံးသားမှာတခင်ယေရှုခရစ်တော်ကိုယရှိထားတော်သူဟာဖယားတခင်ရဲ့အလိုတော်ကိုမြင်နိုင်တဲ့နှုတ်ကပတ်တော်အလင်းရှိတဲ့ဖြစ်ပါလေ။အလင်းမရှိတဲ့သူဟာအလင်းမရှိခြင်းဟာခရစ်တော်၌မတည်တဲ့သူ။နှုတ်ကပတ်တော်မရှိတဲ့သူဘာသာဝင်ယုံညတာဖြစ်ပါလေ။အဲ့ဒီလိုမျိုးအသက်တာကိုဖယားတခင်မနစ်သက်ပါဘူး။ဒါကြောင့်မို့ယနေ့ကျွန်တော်ကျမတို့ရဲ့အတ္တတာမှာမိသားစုရဲ့အတ္တတာမှာလောကရဲ့အရင်ဖြစ်တဲ့ယေရှုခရစ်တော်ကိုကျမတို့
ဖြစ်နေသလားကိုယ့်ရဲ့အတ္တတာကိုစမ်းစစ်ဖို့လိုပါလေ
ချေစီပြုတ်သွားတယ်
ไอ้หลังเนี่ยตะปัดลงลงตู่มาทับในเบเนไอ้ยามาเวทนาขันษาไม่มียามีดีพี่ยังมันรู้จิตได้ค่ะสียาตังกีกาเป็นโลอัคเคเป็นโลเบทุกข์เนี่ยจมบาเลยสิพยาธิตัดไหนเลยสุดะตู้เนี่ยพยาธิโกอัจฉิเมยงจีจีพยาธิมาตะเกเปขันขันไปมาตีเนะขันขันเนยงจีจีตู้ชิเดสุดะอย่างมีอยู่อย่างนี้ไอ้นี่ตู้เนี่ยพยาธิโกมาตีเนพยาธิโกอัพเอาว่าอัจฉิยงจีเนยงจีจีอัพเนดีเสียตังค์โกพยาธิกาดาเบกันลุ่มหยอกจีเนโกไปเดสุดะอย่างโกดีตะเตโกมีอยู่อย่างโอเสดเจ๋งนะโกสาลันจาอปัยเด15มาตินีงะโกขอร้องค่ะงาทุนีทุกข์ขันยะโกอคามาตุเผ่มางานีฉันดาเบมีสุเนตินนกบัตโตกติโตหาเสียตังกีเยอปอมาตะติทีทีชาชาเนาะตุอปอมาเตยอกเปสุตาโกเนติยามาเดเสดเจ๋งมาตมันโตวุฒุอคันจี16อคันเย16กันเย18ဒီမှာအဲ့ဒီအရာကိုကျမတို့ဆက်တက်ပြီးကျမတို့စင်ချင်ကြရအောင်လို့ဖိတ်ခေါ်လိုက်ပါတယ်။ရှင်ဘောလုံးနဲ့တိလဟာဒီဖိလိပ္ပိမြို့မှာရောက်နေတဲ့အချိန်မှာဒီဖိလိပ္ပိမြို့မှာနတ်ဘုရားမှာအနာတ်ကိုခေါ်တဲ့မိမပူတယောက်ရှိတယ်။အဲ့ဒီမိမပူကအနာတ်ကိုခေါ်ပြီးမှသူ့ရဲ့တခင်ရဲ့စီးပွားရေးကိုအောင်မြင်အောင်လုပ်ပေးတဲ့သူဖြစ်တယ်။ဒါနဲ့ဒီမင်းကလေးဟာပေါ်လို့နဲ့တိလာတို့ကိုမြင်တဲ့အခါပေါ်လို့နဲ့တိလာတို့နောက်ကိုလိုက်ပြမှသူကဘာပြောလဲဆိုတော့ဤသူတို့ကအချက်ပြားလားကိုငါတို့အဟောပြောတော့အမြင့်ဆုံးတော့ဖျားခင်ဤသူများဖြစ်ကြ၏ဆိုမှပေါ်ဟစ်ပြမှပေါ်တယ်။ဒါနဲ့ပေါ်လို့နဲ့တိလာတို့နောက်လိုက်ပြမှချိန်ဖန်သားဆိုတော့အဲ့တူပဲပေါ်မှပြောတယ်။အဲ့ဒါနဲ့ရှင်ပေါ်လို့ကနောက်ကိုလက်ချပြမှဒီလေသူ၏အထက်မှထွက်တော့ယေရှုခရစ်၏နာမတော်အမည်ပြု၍ငါအမိန့်ရှိသည်ဆိုပြီးမှရှင်ဘုရားရဲ့နှုတ်ကနေအမိန့်ပေးလိုက်တာနဲ့ဒီမိန့်ကလေးတွေကနတ်ဆူထက်ချင်းနတ်ဆူထွက်သွားတယ်ဆိုတာသိရပါတယ်ဒီအဖြစ်တက်ကိုကြည့်ခြင်းအပြင်ရှင်ဘုရား၏အပေါ်မှာဖျားတင်ရဲ့နကပတောကတိတောတေရောက်တယ်ဆိုတာတွေ့ရပါလေ။အဲ့ဒီဖျားခင်ရဲ့အတိတော်ဟာပါလေ။ငါ၌ဒီရင်ငါလေးကိုပေါ်မှာဒီမယ်။အဲ့ဒီကတင်တို့တောင်းချင်တဲ့မြတ်ကိုတောင်းလို့ရမယ်ဆိုတဲ့အချက်ကိုဖြစ်ပါလေ။တောင်းရင်ရမယ်၊ပြောရင်ပြောတဲ့အတိုင်းဖြစ်မယ်ဆိုတာဖြစ်ပါလေ။ဆက်လက်ပြီးဒီတမန်တော်ဝတ်ထုတ်ခန်းကြီး16မှာဆက်ပြီးအခန်းငယ်25ကနေ34ကိုဆက်ပြီးဖတ်သွားတဲ့အခါဒီနတ်ဆုကနေဒီဒီမင်းကြီးကနေနတ်ဆုဖတ်သွားတဲ့အခါကျတော့ဒီမင်းကြီးကအနာတ်ကိုခေါ်လို့မရတော့မခေါ်မခေါ်နိုင်ဘူးအဲ့ဒီခါကျတော့ဒီမင်းကြီးရဲ့တခင်တွေကအရင်လိုသူတို့စီးပွားဖြစ်ဖို့မျောလင့်ချက်ဘာမှမရှိတော့မျောလင့်ချက်ဘာမှမရှိတော့ဘူးဆိုတဲ့အရာကိုသိတဲ့အခါဒီမိကလေးရဲ့အခင်ကမကျေနပ်ဘူးဒါကြောင့်မို့ကိုလူရဲ့တိလာကိုခံပြီးမှကိုယ်ရုံတော်ကိုခေါ်သွားပြီးမှတခါတည်းဟောင်းထဲမှာတန်ကျိုးတွေနဲ့ချီပြီးမှအစောင့်အကြက်တွေနဲ့ဟောင်းထဲမှာချုပ်ထားတောင်းထားလိုက်တယ်ကိုလူရဲ့တိလာထောင်ထဲမှာမတန်ကျိုးတွေနဲ့ခါနဲ့အခုချုပ်ထားပြီးခံရတဲ့အချိန်မှာညတကောင်မှာပေါ်လို့နဲ့ဒီလာဖျားတဲ့ကိုပထနာပြုပြီးမှချီးမွမ်းလို့ပြောကြတယ်။သူတို့နေ့ရောက်ရဖျားတဲ့ကိုမျက်မှောက်ပြုပြီးမှချီးမွမ်းလို့ပြောတဲ့အတန်းကိုအဲ့ဒီထောင်ထဲမှာရှိတဲ့လူတွေအကုန်လုံးကြားတယ်။အားလုံးနားထောင်တယ်။အဲ့သူတို့ရောက်လဲဖျားတဲ့ကိုမျက်မှောက်ပြုပြီးဆက်ပြီးမှသူတို့ရောက်ချီးမွမ်းလို့ပြောတဲ့အခါမှာမြေကြီးကပြင်းထန်စွာမြေကြီးကလှုပ်လာတယ်။အဲ့ဒီမြေကြီးကကြက်ပြင်းမှလှုပ်လာတဲ့အတွက်ကြောင့်အဲ့ဒီထောင်တကားတွေအကုန်လုံးပြင်းသွားတယ်။သူတို့ကချီထားတဲ့တန်ကျူးတွေလည်းအကုန်လုံးပြုတ်သွားတယ်။ဆိုတာတွေ့ရပါတယ်။အ
ဖျားရှင်တိုင်းကောင်းချီးပေးပါစေ။အာမင်။